ခရီးရတုံးကွာအခုခရီးရတုံးကွာပဲတူတေးနော်တူတေးကြော်ခရီးရတုံးကွာပဲအဲ့ဘာနာမှာသူ့အော်စကာကောင်းဆုံးစီစဉ်တဲ့ခရီးကိုလိုက်မလို့သွားရပါခုကတော့ဆယ်ရှီဖိန်းလေးနဲ့လင်ကြော့တယ်နော် A few moments later. Now, who PD Power Venus? Oh, Sada Taima, Saguabi. Ah, Kukaro, Humadu, maybe. You should have such Sabido Chidame. Don't they? Moho, when I'm leaving. You're any, I any young gentleman. Linger between the words to say the words you remember. Now we're here to take control. Over your body and over your soul. I'm going to say, I'm going to say, I'm going to say, ตองลิงาชาเนาะนะสิอะแล้วมาคนน่ะซีชิบาเลยกาฉินนี่เสร็จชูบ่พ่อเนยอีเว้ยตะลั่นลงพ่อเนยอีเว้ยหามู้แหละกูส่วนเองเฉิงอ่ะอ๋อ4ไนท์โชว์พ่อ7เนี่ยแล้วชิเนี่ยบาพี่จนเราเจนโหลีพ่อได้ยอมมาเนี่ยกูอยากจะมาเปลี่ยนด้วยมั้ยเซมเนี่ยแล้วมามาเลยอ่ะกูลีไนท์อีอ่ะมันเนี่ยสักครั้งเนี่ยมาเลยอ่ะยกบาพี่นี่เนี่ยกูว่าดิบ้ามาเล็กที่จะส่งต้องสั่นปีโอ้โอ้ไม่ไหลล่ะ เงี้ยดิเอาช็อตฮะเอาเปลี่ยนตัวดิบ้ามาตัวเราตัวเราเลยหาคุยก็ดีๆหน่อยลายแจ๊ะชูเต็มหมดเสียอ๋ออะไรตัวไปล่ะเว้ยแล้วก็กวนลงมาเมียตัวเลยไอ้ตัวตั้วตั้วพี่แล้วชาจิไปชา ชาจีเดี๋ยวกูกูแลเนี่ยยินซงตั้วพี่แล้วสั่นตัดบ่เนาะตั้วจี้ได้เลยยังสิ่งนี้เลยสมมุติเราจะเข้าตังเงินนี่ออร์แกไนซ์ส่งไปเลยตั้วมาสมมุติว่าซีซั่นเลยตรงนี้บลูโอ้กูก็แม่มาบลูชาเลยเดี๋ยวกูแม่มาบลูชาเลยสรุปยินซงจี้ดากว่าโลจินัสเซนเนอรี่บ่มาโลจินาดีซีสเคปซีสเคปเนี่ยโลจินาสรุปซีสเคปเนี่ยดีแกงอุรันตะช่อลงดาวช่อกูแก่แม่เนี่ยไล่จี้เลยไล่จี้ไปแล้วอ๋อหอบดีทีนี้มาเราเลเล่จะท้าด้วยเลยตะเป็
လက်ခုပ်ကုန်းသွားတဲ့အတိုင်းပဲလို့ပဲခေါ်တယ်။မဲနော်။ရှယ်ပဲရှယ်ပဲ။ဒီနေရာကြည့်ဒီနေရာကြည့်။အာကျွန်တော်ကနော်ဘတ်စီကို number 2ရရမှာ။ကြည့်အဲ့တော့ location scout တင်နည်းနည်းပြီးသွားပြီ။ပြစ်စီတောက်ကြည့်ပါ拜寶寶業務店還在了。馬庫那沒有。Lens 來了。沒了。沒了馬庫那沒有。邊了拉馬庫那也。Lens 沒標清了 Tele 出的的的亞馬庫。愛搞那邊 Tele draw 你來了馬庫都沒來了。我把口插到下。ဆက်ခါရဲလို့မရသေးဘူးအဲဒါမှမဟုတ်ကျွန်တော်တို့လမ်းနဲ့လျှောက်ပြီးတော့နေရာနဲ့လိုက်ရှာနေချိုးနေရာကြတော့တွဲမှာတပ်ပေါ်နေရာနဲ့ကြတယ်ဒီမှာပို့စေပေးရိုင်းနေကြတယ်နေရာမြင့်နေတယ်တော့ဘာရဲလို့ရမ်းလဲလောလောဆယ်ဘာမှမရသေးဘူးတို့နေရာကြည့်နေရာကြည့်နေတော့ပဲတော့စကောက်တင်းလုပ်နေတော့ပဲဘယ်လမ်းကသွားလို့သွားမလဲဒီဖြစ်ဟာကြက်ခုံပါမယ်1 2 3 hey ကဲကြွတော့ကြွတော့ဟိတ်အယောင်တွေကအယောင်တွေကအရန်လာတယ်ဒရုန်းတန်ကြရတာဒရုန်းတန်ကြရတယ်
လမ်းလျှောက်တဲ့နည်းပါးတစ်ခုပြောပြချင်တယ်ကျွန်တော်ခုတက်ထားတာ100 macro lens အမှန်တရား lens scale တဲ့နေရာမှာဒီလိုကန်းကြီးမှာပေါ့နော်အချို့တွေက90နေရာနဲ့ရိုက်နေကြတယ်ချို့တွေက white line နဲ့ရိုက်နေကြတယ်ကျွန်တော် macro line ကြထားတော့ macro the prime lens 100 mm zoom ဖြုတ်လို့မရကျွန်တော်ဘာလို့အဲ့100 macro lens တက်ထားလဲဆိုတော့နံပါတ်1ကတော့ကျွန်တော်မလဲရှင်သေးလို့ lens မလဲရှင်တော့အဲ့နံပါတ်2ကဘာလဲဆိုတော့ကျွန်တော် composition နည်းနည်းကြင့်ရှင်လို့ပေါ့နော်ကျွန်တော်က100 macro ယူတက်ထားပြီးတော့ lens scale လာရိုက်ရတယ်ဆိုတော့နည်းနည်းတော့ရောင်းမြန်ဖြစ်နေလို့ပဲဒါမဲ့လည်းဆန်းရရှိတာပေါ့နော်100 macro နဲ့ရိုက်လို့ရမရသူက macro lens က lens scale ရိုက်လို့မရဘူးဆိုတာတော့မဟုတ်ပါဘူးဒါမဲ့လည်းအဲ့တော့100 macro နဲ့ဟာလဲပုံလေးချို့ကျွန်တော်ခုနကကြိုက်တဲ့ပုံလေးနည်းရှိတယ်အဲ့ပုံလေးကိုအဲ့ပုံနဲ့တရားလေးပေါ့နော်ပြီးတော့တရားနဲ့ရိုက်လို့အဆင်ပြေတော့ဆိုလို့ရှိရင်ကျွန်တော် wide angle လို့ခြင်းလို့ရှိရင်တော့ကျွန်တော် sigma 1735 1.8 ကိုပြောပါမယ်လမ်းလျှောက်နေစကားပြောတာနည်းနည်းအန္တရာယ်ရှိအောက်မလေးချွန်နေပြီအောက်မှာကျွန်တော် lens ပြောင်းမှဖြစ်တယ်မယ်ကျွန်တော် 100 macro နဲ့ရိုက်လို့မရတော့ဘူးဒါကြီးဟာလှတယ်ကွာအိုးလို့ထလိုက်လိုက်โอ้เย่အဲ့ဒါလိုချင်အဲ့ဒါလိုချင်တာโอ้เย่အဲအဲ့ပုံလိုချင်တော့တော်တော်လေးပေးစားရတာပေါ့ဘွတ်ဘွတ်ကျွန်တော်ပါချန်ကြည့်ထား Linger between the words to say a to say the key ခီးထဲမှာဟောဖုန်းကြီးတပါးပါလာတယ်အဲသူ့ကို subject အနေနဲ့တဲ့ပြီးတော့ခဏရိုက်တာပါအခုနောက်ထပ် location တစ်ခုထပ်ချပါမယ်အချိန်က 9:15 ပါ။အဲနေက9:00ဘောလောက်ပါကျွန်တော်လည်း။ကျွန်တော်အခုလိုမျိုး landscape ရိုက်ပြီးဆိုလို့အဲကျွန်တော်ဒီထားပါတော့ဒီ shoot cam ထုတ်ရလိုက်ပါတော့။အဲ့မှာကျွန်တော်တို့အဲ landscape ကိုကြည့်တယ်ပြီးတော့ဟာအရမ်းမိုက်ရဆိုပြီးကျွန်တော်တိုင်းရချင်တယ်။ဒါမဲ့ဟဲအဲ့လိုရိုက်ရလဲရတော့ရပါဒါမဲ့ဟောပေါ့နော်။ကျွန်တော် landscape ကိုပို့ပြီးပို့ကောင်းအောင်ကို landscape တွေပို့ကောင်းအောင်ဘယ်လိုရိုက်မလဲဆိုတော့ကျွန်တော်ဒီ landscape တစ်ခုတွေ့လို့ရှိရင်ဒီ foreground background ရင်စဉ်းစားမယ်ပြီးလို့ရှိရင်ဟောပေါ့ landscape ကြီးပဲအစားဒီကျွန်တော်တို့ subject တစ်ခုတော့ထပ်ထည့်လိုက်ရင်ပို့ကောင်းတယ်ပေါ့နော်။ဥမာဟိုကြောက်ဆောင်တို့ဟိုတကိုင်းကြောက်တို့နောက်ဒီလိုကန်းကြီးတွေမှာဆိုတော့ချင်းအခုကတော့ကျွန်တော်တို့ဒီကိုရင်တပါးပါလာတယ်သူ့ကို subject တီးပြီးအဲ့လိုရတယ်အဲ့မျိုးကိုပုံမှာ anchor point တွေတခုထည့်ရတဲ့အတွက် subject ရဲ့ background ရဲ့ကျွန်တော်အဲ့လိုပြလိုက်တော့ဟိုပုံတွေကပို့ပြီးတော့အဲစိတ်ဝင်စားဖို့ပေါ့ကောင်းလားအခုကနည်းနည်းလေးပြဿနာဖြစ်ဘလို့လဲဆိုတော့ဟိုအောက်ဆင်းမှုကနွန်းနေဟိုဒူးကောင်းလောက်ရှိရယ်ကျွန်တော်ဘောင်းမရှိဘွက်လားအဲ့တော့ဆင်းလို့မရဘူးသူများတွေကတော့ဆင်းမြန်းနေကြတယ်ကျွန်တော်ကတော့မဆင်းတော့ဘူးမဆင်းတော့ဘူးဆိုတော့နေရလဲအလုံးလုံးရှိရင်အခုချိန်နေဆိုရင်နေဒီနားမှာဆိုတော့အလုံးလုံးရှိရင်မိနစ်20လောက်ပဲရှိမှာမိနစ်20လောက်မရှိနဲ့15မိနစ်လောက်ပဲရှိမှာအဲ့ဒီတော့ကကျွန်တော်ရဲ့ကိုဟင်းကိုရဲ့ဟိုအောက်ဟိုဘက်ကဆင်းဟိုဘက်ကဆင်းနေမယ်နည်းနည်းပါ location ပြန်ရှာတော့တာပေါ့အဓိကကျွန်တော်တို့ long exposure ဆွဲကြည့်ချင်တာအဲ့ဒီရေလိုင်းလေးတွေပေါ့လေဆိုအဲ့ထိသွားလို့ရမှာသွားရှိတယ်ဟိုမှာလှည့်ရတော့ထားတာပဲကျွန်တော်အဲ့နေရာမြန်မြန်လေးသွားလိုက်မယ်အဲ့နေရာလို့ရှိရင်ပြန်တွေ့မယ်အဲ့ဒါထွက်လာပြီကြမ်းကြည့်ပေါ်တော့ပြန်ရောက်ပြီဟိုချောတယ်ကနေ15မိနစ်ကြာနေတယ်ဟိုထဲသွားဖို့ကြတော့ဖက်နှက်ချုပ်ပြီးသွားမှလည်းတူတယ်အရင်ပြော့တယ်နေကြည့်ရဖက်နှက်ချုပ်ဖြစ်လာတယ်တစ်တစ်ခုကလေကြမ်းကြည့်လာလို့ရှိရင်ဘောင်းမီတိုတွေဝင်လာပါအမေရှိရတော့ဒုက္ခရောက်တာပဲတတဝင်းကိုကျွန်တော်ဖက်နှက်ချုပ်ခဲ့လိုက်တယ်လက်မယ်ပုံမှန်အချိန်ဆိုလို့ရှိရင်အဲဒီဘက်တွေဒီရေတွေရောက်တယ်ပေါ့နော်ဒီလေတွေဆိုအဲ့လေဆိုရေပေါ်မှာဘောလို့ဘောလို့ပဲခုကတော့ရေချတဲ့အချိန်မို့လို့ဒါမဲ့လည်းဖွက်အိုင်လုံးဖြစ်နေတယ်အော်ပုံလိုချင်တယ်တွားမှာပေါ့တွားကြည့်အောင်ဘယ်လေကိုဆက်ပြတ်ထားမလဲစဉ်းစားလိုက်အောင်ဒါမဲ့ကျွန်တော်တို့မှာအချိန်လေးမရှိဘူးနှောင်းကလည်းဖြည်းဖြည်းလေးလမ်းလျှောက်နေရတော့အောက်မလေးနော်လောဆယ်ကတော့ခြေတော့မြုပ်သွားပြီမရလောက်လားမရလောက်လို့ထင်တာကျွန်တော်တော့ရအောင်သွားမယ်ဟိုပုံရအောင်မဟုတ်တော့အာနဲ့နေရပဲဟုတ်ပါဘူးဘောင်းကဘွက်တွေပါဒါတွေကတဲရေမဟုတ်ဘွက်တွေဆိုတော့ကျွန်တော်အစားဒါတွေအဲ့လိုနဲ့မယ်မထင်ဘူးအဲ့လိုအေးသေးပဲပေါ့သွားမယ်ပေါ့ဟေးဟုတ်မလဲဟာအချိန်တော့ကုန်လားဒီဒီဟာလေးလမ်းလျှောက်ဖို့အေးဟိုဘက်ရအောင်နေမဝင်ခင်လေးမြန်သွားမယ်နေရ15မိနစ်လောက်ကြာပါသေးတယ်။အာ၊မင်းတို့တွားနေရပါရှင်။တို့ရောဆရာကြီးတွေပေါ့ဗျာ။ကျွန်တော်တို့ကတော့တန်းချင်းစီကိုဖြည်းဖြည်းချင်းရှောက်နေရတယ်။အိုးမလေး၊လာမလေး၊ချောင်းမြောင်းမြောင်းခြေတော့မှာလေ။18မှာတူကြီးချိန်ထားတဲ့အချိန်ပဲ။လေးလိုက်တာ။ရေမဒီနာလောက်မှာချလိုက်မယ်။အဲ့ tripod လောက်မလို့ချအောင်လို့ဒီ tripod ကြီးနှင်းနေမှာပေါ့။ tripod ကြီးဘယ်လိုချအောင်လဲ tripod ကြီးနှင်းနေမှာပေါ့။လမ်းလည်းပဲကန်ရမယ်တဘောရှိရဲ့။အဲ့ဟာစူးတယ်ဟာအောက်မှာ။Ha ha.
ကျွန်တော်တို့ဒီမှာပဲကြိုက်ပါမယ်ကျွန်တော်ရဲ့ဂျိုဘီးချလို့မြလို့တောင်းပါပါနဲ့ဒီတိုင်းပဲကြိုက်ပြီးရပုံနဲ့ပြမယ်နေရတော့ကြာနေရဟာခက်တာတိတ်နေအရင်ကြီးမလောက်ကျွန်တော်တိတ်နေတိတ်ကြိုက်ဘူးတင်ရတိတ်မရှိဘူးဒါမဲ့ဆန်းဆန်းရဲ့အယောင်ကအရင်လာနေဟုတ်ကျွန်တော်ဒီနားပဲသွားမှာဟာဘာပြောလဲခုနကပါခက်တာဟုတ်တယ်မသွားမယ်อ๋อโอเคไม่ตั้วแล้วป่าวทีหน้ามาเนี่ยพี่ลาไปว่ะเลยโหปัดเฉยนี่ไม่กล้าเลยชินนี่ลงอ่ะลงอ่ะโลแองเกิลบลูမျိုးเลยสรุปตัวแบล็คแอนด์ไวท์ปုံนั้นเลยบลูย้ายๆตู้เนี่ยออกกับเมจี้แค้อย่างอ่ะจั่วแต่ซาวันละเลยซาวันละเลยตะเกยเว้ยตะเกยๆซาวันละทำไมมองยันเนี่ยดิทีมาไอ้ฉะเนี่ยเนาะฟีเป็นเนาะอีนี่มาเว้ยจนละคู่อาจารย์ตะคู่ยาไอ้เหลียวตั้วมั้ยทีมาเหลิงนี้เนี่ยพี่จนละอาจารย์ตะคู่ยาพี่ไอ้เหลียวตั้วมั้ยไอ้พอทริปอร์ตเดินมาสร้างจี้อ่ะล่ะบ่ทําไมเนี่ยดีเนี่ยดิมาฉีดอกก็เน้นน่ะเนี่ยจွ่นตอกว่ะแล้วทริปอร์ตเดินแล้วใช่มั้ยเนาะทริปอร์ตเนี่ยไม่มาพอเออจนละลองอินสุจะเสียลงมั้ยชูเนี่ยจะเราโหหน้าเนี่ยคนเซียนเนี่ยย้ายๆเลยกูเนี่ยก็นอนเน้นลั่นชอดเลยปอမျိုးตองเนาะย้ายจะมาปอเนาะกูก็บอกว่าจ้าดําดีมาเตลีผาจ้าบ่ไว้ติเนี่ยพี่อ่ะด่าเว้ยเนี่ยกูเนี่ยจะเรานอนเน้นก็ตั้วออกมาเลยเนี่ยแหละจะတော့เตลีเนี่ยเวียนนี่တော့ก้านเจียนแล้วซวยเนี่ยทําไมปုံถั่วจีนတော့ไม่ดูป่ะดิเปี่ยวก็ไวท์เปี่ยวก็เตลีเราทุกคนแค่ละคีอ่ะเนเน่ๆๆไม่หมองเราတော့ชอบไอ้หน้าน่ะล่ะเราတော့พะนักก็ไอ้มาทาแก่ล่ะเสร็จละฉีดได้จ้ะนะโอเคลีน่าတော့ยกไปคู่บาลงจําเลยทาบ่ทาတော့เราติดไปแล้วเต็มฮัลโหลลาวสโพชาลาวสโพชาเฮ้ยจิ๋มอ่ะจนเราเปียมั้ยอะคือดีกล้องนี้บลูถ่ายมาแล้วเปียเอ๊ะไม่เนียมล่ะง่ายเนียมล่ะกูย้ายเนี่ยจนเราคอมโพซิชั่นบลูชาเลยสรแล้วจนวิวเตอร์ตัดตัวลิดไลน์ตัวปัตตานีตัวนี้มาชาเลยอู้มาจนใจได้สักจอกจนวิวเตอร์ตัดไลน์มาติ่มมั้ยเออผมพบที่ที่บั๊วไอเนี่ยมาบ่เนาะไว้มาฉี่ยาได้ชื่อแล้วนอกดีตะมอซวยฮวาได้อย่าเลยเนาะไลน์นี้ชื่อได้ไอ้ไลน์นี้ก็จนต้มมั้ยลิ้นไลน์นี้นะต้มมั้ยพี่รอนอกดีแพทเทิร์นนี้ป่ะเนาะดิฉี่ยานี้ได้ชื่อมั้ยแต่นี่ก็จนเราแพทเทิร์นนี้ลิ้นไลน์ดานี้ก็จนชาเนี่ยล่ะไลน์นี้ชื่อล่ะโหป่ะนี่มาซะชื่อแพทเทิร์นนี้ชื่อโหตะเป็นนี้ป่ะเนาะเออไอ้หนูชอบแยกชอบแยกเนี่ยแหละกูแจ้ได้คอมโพซิชั่นก็ชอบชาล่ะว่ะเนี่ยဝင်ขันนี้นี่จนมาไวท์ไลน์จัดหาတော့ไวท์ဖြုတ်ဖြစ်တဲ့အတွက်နေလုံးอ่ะညောင်းစီနေဖြစ်နေจนနေလုံးอ่ะตาပြီးတော့မရအောင်จนလဲကျွန်တော်တက်ဟာလမ်းထားပါတော့အခုချိန်ဒီမှာလဲဖြုတ်လဲတော့ဖြစ်ပြီအဲ့တော့ကျွန်တော်ဆက်ပြတ်ပေးလို့ရမယ်ဆက်ပြတ်ထားလို့ကောင်းမယ်ဆက်ပြတ်လိုက်ရှာတယ်တော်ကြီးနဲ့နေပြီမပြောโอเคခုနေရလဲဝင်သွားပြီကျွန်တော်လဲရိုက်လို့ဝသွားပြီခြေလဲပို့နှက်လာလို့ပဲเนาะတော်ကြီးနဲ့နေရဘိုက်လဲစားပြီဗျာဒီလောက်နဲ့ပဲခြေလမ်းလိုက်ပါလေအဲ့လက်ကျွန်တော်ခြေထောက်ရှာပါဆယ်မတ်เออได้บ่เปียวพี่จนพนักได้อย่าวะอารมณ์ตรงนู้นก็บ่ไม่สั่นกูอ่ะล่ะโอเคอี้ตรงเปลี่ยนเนี่ยดาวยัวยัวหลุดเลยวายจีนเนี่ยจ้ะล่ะโอเคโอเคอะกูโตบ่แล้วมะเลยกูน้าแล้วไอโซรอ200ขึ้นเลยอ๋อโจงไอโซ200ลูกลาพี่ออกนะตัวลงอ่ะไอโซรอสตินอ่ะพี่ตัวก็มองเลยฮัลโหลเราช่วยตัวสิมั้ยช่วยตัวสิมั้ยก็ได้ชินดิทีก็หล่นเลยออริออริဖြစ်နေโอเคအခုတော့ဒီကရွာအိမ်အိမ်မှာအကူကြီးကောင်းပြီးတော့ခြေရောက်တွေဘာတက်ရှိတာလုပ်လိုက်တယ်အဲကျွန်တော်အခုဓာတ်ပုံရဲ့ဓာတ်ပုံရဲ့လို့ပြီးသွားပြီတိခါတိုက်လိုက်မယ်ပြီးလို့ရှိရင်အဲညတာစားမယ်ဘာရှိရလဲမသိဘူးရှိတာစားရမှာပေါ့ကိုယ်လည်းလောဆယ်တရားလေးတွေရှိတယ်ချိုကိုပိုင်းလေးတွေဝယ်ထားတာဘယ်တော့ကျွန်တော်လည်းတိုက်နေပါတော့မယ်အဲ့တော့အားလုံးပဲနောက်ဖက်လောက်မှာပြန်တွေ့တာပေါ့တတ်တာ